ုနယ်မှာမဲဆွယ်စီယုံရေးခရီးစဉ်တွားရောက်နေတဲ့ဒေါက်ဆန်းစုကြည်ဟာဒုတိယနေ့ဖြစ်တဲ့အောက်တိုဘာလ25ရက်နေ့ကပြားမွတ်ကြေးဝါမှာအောင်နိုင်ရေးဟောပြောနေစဉ်လက်ရှိအစိုးရဟာနိုင်ငံကိုတိုးတက်သင့်သလောက်တိုးတက်အောင်မလုပ်နိုင်ခဲ့ဘူးလို့မြင်ပြီးအပြောင်းလဲလိုအပ်တယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်ဒေါက်အောင်ဆန်းစုကြည်ဟာအောက်တိုဘာ25ရက်နေ့နနက်8နာရီဝန်းကျင်ကညာ8တဲခိုခဲ့တဲ့ဟိုတယ်တင်နန်းကျောင်းကနေစတင်ထွက်ခွာခဲ့ပြီးပြောင်းမွတ်ကြေးရွာမှာဦးဆုံးဖော်ပြောခဲ့တာဖြစ်ပါတယ်ဒီရွေးကောက်ပွဲတစ်ခါတစ်ခါကျင်းပတယ်ဆိုတာဟာတနည်းအားဖြင့်လက်ရှိအစိုးရကိုနေပတ်သက်လို့ပြည်သူတွေကနေပြီးတော့ဆုံးဖြတ်ချက်ချတာပဲလက်ရှိအစိုးရဟာငါတို့နိုင်ငံအတွက်လုံလောက်တဲ့တိုးတက်မှုတွေဖြစ်အောင်လုပ်ခဲ့သလားဆိုတာကိုအဲ့ဒါကိုစစ်စစ်ပြီးတော့ရွေးကောက်ပွဲကနေတစ်ဆင့်ဆုံးဖြတ်ချက်ပေးလိုက်တာပဲဖြစ်ပါတယ်။ကျမတို့ရဲ့အမြင်မှာတော့လက်ရှိအစိုးရဟာကျမတို့နိုင်ငံကိုတိုးတက်သင့်သလောက်တိုးတက်အောင်မလုပ်နိုင်ခဲ့ဘူးလို့ဒီလိုပဲကျမတို့မြင်ပါတယ်။ဒါကြောင့်အဲကျမတို့ကအပြောင်းလဲလိုပြီလို့ပြောတာပါ။အခုကျမကဒီလာတဲ့လမ်းကိုကြည့်ခဲ့တယ်။ဒီလာတဲ့လမ်းကလေ2010တုန်းကလေဒီချိန်နေပဲအခုလည်းဒီချိန်နေပဲတိုးဖို့မတိုးတက်ဘူး။ပြင်နေလို့တော့ပြောပါတယ်။ဒါနဲ့ခက်တာတစ်နှစ်တစ်ခါဒီတိုင်းပဲပြန်လုပ်နေရတယ်။ကျမအစတည်းကပြောပါတယ်အလုပ်တစ်ခုကိုတစ်ခါလုပ်ရတဲ့ဟာမျိုးမလုပ်ပါနဲ့။တစ်နှစ်ထဲနဲ့ပြီးသင့်တယ်လို့ပြီးတဲ့အဆင့်ထိလုပ်။နောက်တစ်နှစ်ထပ်ပြီးတော့အဆင့်မြင့်အောင်လို့လုပ်ပါဆိုတာလေ။တစ်နှစ်တစ်ခါဒီအဆင့်ဒီအဆင့်ပဲ။တစ်နှစ်ကိုကျမတို့ပြောင်းလဲကျင်တာ။ကျမတို့ဘယ်ပုံကိုဘယ်အဖွဲ့အစည်းကိုမှထိခိုက်စေချင်လို့မဟုတ်ဘူး။သို့တော်များလည်းကျမတို့စနစ်ကိုပြောင်းဖို့အတွက်အစိုးရကိုပဲလည်းပြောင်းရမှာပါ။ဒါကြောင့်မလို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်နိုင်ဖို့အတွက်ကျမတို့ဘဲပေးကြပါလို့ခေါ်တာဖြစ်ပါတယ်။ဆက်လက်ပြီးဒေါက်အောင်ဆန်းစုကြည်ဟာကော်မူးမြို့နယ်အတွင်းကဘိုးရင်ကျေးရွာ၊ခရိုင်ကနိကျေးရွာ၊ကျုံတရဲကျေးရွာ၊တခွတ်ကျေးရွာတို့မှာရွေးကောက်ပွဲအောင်နိုင်ရေးဟောပြောမှုတွေပြုလုပ်ခဲ့ပါတယ်။ဒီလိုဟောပြောခဲ့ရမှာရွာရီရဲကိုဝင်ဖို့အခက်အခဲရှိတဲ့အတွက်ရွာရီနဲ့အနီးဆုံးလမ်းစုံလမ်းကွာတွေမှာဟောပြောမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။ဒေါက်ဆန်းစုကြည်ရဲ့ဟောပြောမှုတွေကိုဒေသခံတွေအများအပြားလာရောက်အားပေးခဲ့ပါတယ်။နိုင်ငံတကာညာမှာစနစ်တစ်ခုခိုင်မြဲဖို့ဆိုတာပြည်သူမပါဘဲနဲ့ပြည်သူကနေပြီးတော့သဘောနဲ့စပါးနဲ့မဟုတ်ဘဲနဲ့ဘယ်လိုမှကျမတို့လုံးလုံးမရပါဘူး။ဒါကြောင့်ကျမတို့ကရေကောက်ပွဲကနေပြီးတော့စနစ်ကိုနိုင်ငံရေးအရပြောင်းဖို့အတွက်အခုအခွင့်အရေးကိုပြည်သူတွေကိုတောင်းဆိုနေတာဖြစ်ပါတယ်။ဒါကတော့မဲပေးပြီးတော့ကျမတို့စနစ်ပြောင်းရေးအတွက်ပြည်သူတွေရဲ့ထောက်ခံမှုကိုကျမတို့လိုပါတယ်။ရှင်းရနေ့မှာကြားရောက်မယ်အခုနှစ်ပတ်သာလိုရောတဲ့ရေကောက်ပွဲမှာစနစ်ပြောင်းဖို့အတွက်အင်အားကြီးတဲ့လူတွေကအားငယ်တဲ့လူတွေရောအနိုင်ကျင့်တဲ့စနစ်ကနေပြီးတော့အနိုင်မကျင့်နိုင်တဲ့စနစ်ကိုပြောင်းဖို့အတွက်ကျမတို့ဖွဲ့ချုပ်ကိုမဲပေးကြပါလို့ကျမအနေနဲ့တောင်းခံချင်ပါတယ်ကတိမအုပ်ကိုနစနစ်ကိုပြောင်းရပါမယ်။စနစ်မမှန်တဲ့ဘယ်လိုလဲကျိုးစားကျိုးစားဘယ်လိုလဲကျိုးစားကျိုးစားကျမတို့ကပြည်ရမှာဖြစ်သွားတယ်။အဲ့တော့ပြည်မှာကတိမအုပ်ကိုစနစ်ကိုပြောင်းရမယ်။စနစ်ကိုပြောင်းရင်အကောင်းဆုံးအေးချမ်းဆုံးအပြည့်အဝဆုံးနေရာတော့ဒီကောက်ပေါ်ရဖြစ်မယ်ဖြစ်ပါတယ်။ဒီလိုများတာဒီစနစ်ကိုပြောင်းကြည့်ပြီးစစ်မှန်တဲ့အပြောင်းလဲကိုရိုးရှင်းပြီးဆိုလို့ရှိရင်ရိကောက်ပွဲရနေတော့ဖက်ဖက်ကတော့မြန်မာဒီမိုကရေစီဖွဲ့ချုပ်ကိုဒေသကြီးအဖြစ်ပြလိုက်ကြပါလို့ဒီမှာပါလို့အပန်းတွေပြောင်းလဲဖို့ NLD ကမဲပေးဖို့လို့ဆိုပြီးခေါင်းပိတ်နဲ့ရိကောက်ပွဲရပြုံးနေခါကျတော့ဒီလိုအခုအစိုးရဖွဲ့တွေကပုံပေါ်ရောဒီလိုဒီသာနိုင်ငံရေးပါတီတွေရောအပြောင်းလဲလို့လုပ်နေပါလေလို့ပြောပါတယ်ဘယ်လိုလုပ်ပါလို့ ਆ နေတော့အမှန်တကယ်ပြောင်းလဲဖို့လို့ပြောတာအပေါ်ကတော့ပြောင်းလဲတာနဲ့အမှန်တကယ်ပြောင်းလဲတာနဲ့မတူပါဘူးဒါကျမပြောလို့ဒီပေးတယ်ရေစူချမ်းပါပါလေဟုတ်ပါဘူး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 ဒီမှာတော့အဖွဲ့အစည်းအ
အတွက်မတရားဂုဏ်ယူတဲ့ကိစ္စမတရားအမှန်မကန်ပြောပြောဆေးရုံးတဲ့ကိစ္စတွေမလုံးတလို့ဒီမှာတော့ဟာတခြားအဖွဲ့ဝင်တွေတခြားပါတီဝင်တွေတခြားပါတီထောက်ခံတဲ့သူတွေကိုလည်းရန်ရှာဖို့ရည်ရွယ်ချက်ရှိပါဘူးအဖွဲ့ချုပ်ကအစိုးရဖြစ်ခဲ့ဒီမှာရဲ့ဂုဏ်သက်တာဟာနိုင်ငံနိုင်ငံကအားလုံးအပေါ်မှာညီညီမျှမျှတရားနဲ့အညီဆက်ဆံနေမယ်ဆိုတာကျွန်တော်လက်ခံထားပါတယ်ဘယ်သူမှသွေးရည်ကြအောင်ရှိပါဘူး။ကျမတို့အဖွဲ့ချုပ်တက်လို့ဘယ်သူ့ကိုကလဲစားချိန်မဲ့ဘယ်သူ့ကိုဘာလုပ်မဲ့ဆိုတာလုံးဝရည်ရွယ်ချက်မရှိပါဘူး။အဲ့ဒီလိုရည်ရွယ်ချက်ရှိတဲ့လူတွေကကျမတို့လက်ညှိုးထိုးပြီးတော့မပါမကောင်ဝါဒဖြန့်ချိရေးတွေလုပ်နေတာပါလို့ကျမပြောရစေ။ဘယ်သူကြားပါပါလဲ။ဒေါ်ဆန်းစုကြည်ဟာရွာရီကိုလှည့်ပြီးဟောပြောရမှာနောက်ဆုံးကျေးရွာဖြစ်တဲ့တခုတ်ကျေးရွာအရောက်မှာမိုးသည်ထန်စွာရွာသွန်းလာပြီးဒေါ်ဆန်းစုကြည်ဟာမိုးသည်ထန်စွာရွာသွန်းနေတဲ့ခြေထဲကပဲဒေသခံပြည်သူတွေကိုဟောပြောမှုပြုလုပ်ခဲ့ပါတယ်။တပတ်ပဲလို့လည်းဒီမှာကျမတို့လက်ဆက်ရတယ်ဒီရက်တော့ကနိုင်ငံအနာများဆိုတဲ့အင်တာမအေးကြီးဒါကျမတို့ဒီကိစ္စကများလည်းနေနေနဲ့ခလုံးသွင်းဖို့ပြောပါတယ်ဒီလိုဟုတ်ခွင့်ရလို့ဆိုတာတော့ဘယ်လိုပြန်ရမလဲဆိုတာမသိပါဘူး။နိုင်ငံတကာမှာစနစ်ပြောင်းလဲဖို့ဆိုတာတစ်ခေတ်မှာပါပါပါလို့တာပါ။ဒီလိုတစ်ခေတ်မှာမှတစ်ခါပြောင်းလာတဲ့အခွင့်အရေးကိုဒီပြည်ရရစုံပိုင်းမှာကျမတို့အနာဂတ်အတွက်ပြောင်းလဲရရမှာစမ်းနေပါပါ။ဒါဆိုတော့အဲ့ဒါကျမတို့အောက်ပေါ်ရေးဖွဲ့ကိုပြောင်းနေပါလား။အခုကျမတို့နိုင်ငံရဲ့သမိုင်းဟာစာအုပ်လိုဖြစ်နေတယ်ဘာလို့ဒီနားရမပြောရသေးဘူးအမှားပါပဲဖြစ်နေတယ်ရဲတော်ကောင်ကြီးမှဘာလို့ဟာဒီလူလူလူလိုနေတဲ့ဒီလူစီတော်ကတိုက်နေတဲ့အစိုးရတပ်ကိုပေါ်ထုတ်နေတဲ့ညီသားကပြောရမှာဒီနားကြီးကပြောနိုင်လို့အထိုက်ကိုကျမတို့ရဲတော်ကောင်မှစီးသွားတိတ်တိတ်ကြောကြောနဲ့ပါဝင်ဖို့ပြောပါတယ်ကိုယ်တမိန်တမိန်ချင်းဟာဘယ်တော့အရေးကြီးလဲဆိုတာကိုစီးသွားတမိန်တွေတမောင်းကျမတို့တမဲတမဲနဲ့ပြောရတာမှာကိုယ်တည်းကရောက်ပြည့်စွဲတမဲပြောဖို့ဆိုတာကိုယ်လိုတော့ကအနေဆုံးပဲပြည်သူတွေကပြောရမှာပြည်သူလူတော်ကိုယ်တိုင်ကကျမပါဒါပြောမေသာလာတော်ကိုယ်တိုင်လည်းရှိပါလေတိုင်းဒေသကြီးတို့ကိုယ်တိုင်လည်းရှိပါလားနောက်ပြောလေပြည်ရင်တိုင်းသားကိုယ်တိုင်လည်းရှိပါလားပြည်ရင်တိုင်းသားကိုယ်တိုင်ကိုတော့ဖောက်ပြီးကပြည်ရင်တိုင်းသားအနေနဲ့တယုံဝင်တော့ကျွန်တော်ကပါတဲ့ပုံပုံများတာအနေသေးပါလိမ့်ဖြစ်ပါလားအနေသေးတော့သုံးလုံးကျွဲမဲပေးရမှာပါအနေလို့ဆက်သုံးလုံးအများဆုံး၄လေးကျွဲမဲပေးရမှာဖြစ်ပါလေရောရောရောက်ဆိုင်တယောက်ဆိုင်နဲ့မဲပေးပြီးတော့ပြန်သွားပါလေမဲယုံထဲမှာ၃ယောက်သုံးဟုတ်၄ယောက်ကျွဲမဲပေးပြီးမှတောင်းပေးပြီးတော့တတ်ပါပါဒီမှာဒီလူဟာဒီအခွင့်အရေးကိုလက်မလွတ်ပါနဲ့ကျမတို့ကတော့ပြောရတယ်ကိုယ်စေရရဲ့နာမည်ကိုလည်းမကြည့်ပါဘူးကျမနာမည်လည်းမကြည့်ပါဘူးကိုပေါ်မှာဆိုကျမကိုယ်စေရရဲ့နာမည်ပါပါလားနာမည်လည်းမကြည့်ပါနဲ့မျက်နှာလည်းမကြည့်ပါနဲ့ကျမတို့အဆုံးစအလောင်းကိုလည်းကြည့်ပြီးတော့ဖဲဖဲကြပါလို့ကျမတိုက်ခိုက်နေပါတယ်NLD ပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ဟာလာမယ့်ရွေးကောက်ပွဲမှာ၎င်းဝင်ရောက်ရှင်ပြိုင်မဲ့ကော်မူးမြို့နယ်ကိုရွေးကောက်ပွဲအောင်နိုင်ရေးမဲဆွင်စည်းရုံးမှုအဖြစ်အောက်တိုဘာ24ရက်ကစတင်တွားရောက်ခဲ့တာဖြစ်ပြီးပထမရက်မှာတွန်တင်းမြို့နယ်နဲ့ကော်မူးမြို့နယ်တို့ကကျေးရွာ9ရွာမှာအောင်နိုင်ရေးဟောပြောခဲ့ပါတယ်ဆန်းစုကြည်ဟာတခုတ်ကျေးရွာမှာနောက်ဆုံးဟောပြောပြီးနေ့လယ်ပိုင်းမှာရန်ကုန်ကိုပြန်လည်ထွက်ခွာလာခဲ့ပါတယ်